မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ5ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တအန်းတက်မတော် TNL ကတိုက်ခိုက်နေတဲ့ရှမ်းပြည်မြောက်ပိုင်းကြောင်မဲကလက်ကျန်စခန်းတွေမကြရေးအတွက်စစ်ကောင်စီကလေကြောင်းကနေအပြင်းထန်ခုခံနေပါတယ်။ချင်းပြည်နယ်ထန်တလန်မြို့ကစစ်ကောင်စီရဲ့အထိုင်စခန်းကြီးတစ်ခုကိုဒီကနေ့မနက်ပိုင်းမှာပဲချင်းပြည်အစိုးရပူးပေါင်းတပ်ဖွဲ့တွေကအပိသက်သိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့မြမပြည်မြောက်ဖျားပိုင်းနောင်မိုးမြို့နယ်မှာအခြေခံစားတောက်ကုန်တွေပြက်လက်နေတာကြောင့်ပြည်သူတွေဘလို့မျိုးအခက်ကြုံနေကြပါသလဲ။အင်းလေးဒေသတွေကဥတေစာပိုင်းဟိုတယ်မှာကျင်းပပြုလုပ်တဲ့ရှိုးပွဲကိုအင်းနဲ့အမျိုးသမီးတမကအဖွဲ့ကဘာလို့ကန့်ကွက်တာလဲဆိုတာနဲ့ကုံစင်းနှုံးကြီးမြင့်လာတဲ့အခြေအနေမှာမွန်ကျောင်းဆရာဆရာမတွေရဲ့ရက်တီမှုအခက်ခဲတွေကြောင့်နောက်ဆက်တွဲဘာတွေဖြစ်နေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်။ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့မှာကြန့်ရှိနေတဲ့စစ်စင်ရေးကုကဲမှုဌာနချုပ်အမတ်တေဇကခါနဲ့မြို့ဆောင်တပ်ခြေမြန်တပ်ရင်းအမတ်ခမရ93ညတင်းနဲ့9ညနှစ်တို့မကြဆုံးရဲ့အတွက်စစ်ကောင်စီကလေကြောင်းကနေအပြင်းထန်တိုက်ခိုက်နေပါတယ်။ကြောင်မဲမြို့စစ်ကောင်စီလက်ကျန်တပ်စခန်းတွေကိုတောင်မြူတာလူမျိုးရေးတပ်မတော် TNL နဲ့တော်လန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တို့ကဩဂုတ်လ3ရက်နေ့ကနေစတင်ပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။လက်ကျန်စခန်းတိုင်းတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကစခန်းကုန်းဤတဝိုင်းနဲ့ပရမညာစီတီအနီကောက်ကွင်းနီးနဲ့ခမရ9တုံရန်တစ်စခန်းနီးတွေမှာနှစ်ရက်အတွင်းမှာပဲဂျက်ဖိုက်တာလေယာဉ်နဲ့16ကြိမ်နဲ့တိုက်ခိုက်ခဲ့တယ်လို့ထောက်ပို့လေယာဉ် 1-2 နဲ့လက်နက်ခဲယာ22ထုပ်လာရောက်ကျဲချခဲ့တယ်လို့လည်း TNL ကထုတ်ပြန်ထားပါတယ်။ဒီကြောင့်တိုက်ခိုက်မှုကြောင့်ရက်သားနေအိမ်ထိခိုက်ပျက်စီးဆုံးရှုံးမှုတွေရှိနေတယ်လို့လူထိခိုက်သေဆုံးမှုတွေလည်းရှိနေတယ်လို့ဆိုထားပါတယ်။ကြောင်မဲမြို့ပေါ်နှစ်ဖက်တိုက်ပွဲကြားသေဆုံးသွားတဲ့ရက်သားတွေရှိနေပြီးမြို့တွင်းမှာရုပ်အလောင်းမကောက်နိုင်အောင်ရှိနေတယ်လို့ကြောင်မဲဒေတာခဏ်ကပြောပါတယ်ချင်းပြည်နယ်ထန်တလန်မြို့ကစစ်ကောင်စီရဲ့အထိုင်စခန်းကြီးဖြစ်တဲ့269တပ်ကုန်းကိုဒီကနေ့မနက်ပိုင်းမှာပဲချင်းပြည်အစိုးရပူးပေါင်းတပ်ဖွဲ့တွေကအပိသက်သိမ်းပိုက်လိုက်တာကြောင့်ထန်တလန်မြို့နယ်တစ်ခုလုံးကိုထိန်းချုပ်ဖို့အတွက်စခန်းငယ်နှစ်ခုကိုပဲရှင်းလင်းဖို့လိုတော့တယ်လို့ချင်းတော်လန်ရေးတပ်ဖွဲ့တွေကပြောပါတယ်ချင်းပြည်အစိုးရပူးပေါင်းတပ်တွေကနှစ်ပတ်နီးပါးအကြာတိုက်ခိုက်ပြီးတဲ့နောက်ဒီကနေ့မနက်9နာရီလောက်မှာထန်တလန်မြို့ပေါ်ကစစ်ကောင်စီတပ်ဖွဲ့အခိုင်အမာချထားတဲ့ချင်းလင်းတပ်ရင်း269တက်ကုန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။269တက်ကုန်းမကြစီရေးအတွက်စစ်တပ်ကဟာခါမျိုးကနေလက်နက်ကြီးပစ်ကူနဲ့လေကြောင်းပစ်ကူတွေအများပြပေးခဲ့တယ်လို့အဲ့ဒီတိုက်ပွဲထဲမှာရဲအင်အား40ကျော်အပါအဝင်တရင်နှရင်ကစစ်ကောင်စီတပ်သား100ကျော်ပါဝင်ခဲ့တယ်လို့ဆိုပါတယ်။ချင်းပြည်ကောင်စီချင်းပြည်အစိုးရတပ်ဖွဲ့တွေဟာဟာခါထန်တလန်ဂျာကလုံခေါတောင်ကုန်းနဲ့အော်တိုတောင်ကုန်းကစစ်ကောင်စီတပ်စခန်းတွေကိုဇူလိုင်လ22ရက်နေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာတော့ဇူလိုင်လ28ရက်နေ့အထိအနည်းဆုံးစခန်း9ခုလောက်ကိုသိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။အခုစစ်စင်ရေးမှာတော့ချင်းပြည်အစိုးရအဖွဲ့ရဲ့လက်အောက်ခံချင်းတော်လှန်ရေးအင်အားစုတွေအပါအဝင်တပ်ဖွဲ့15အဖွဲ့လောက်ပါဝင်တယ်လို့ဆိုကြပါတယ်။အင်တာနက်လိုင်းပြန်လည်ရရှိဖို့မရှိသေးတဲ့ကချင်ပြည်နယ်မွန်ရင်းမြို့နယ်နဲ့ဖားကန်းမြို့နယ်အတွင်းမှာအင်တာနက်ကိုအလဲကျတန်းစီစနစ်နဲ့သာအသုံးပြုနေကြတယ်လို့ဒေသခံတွေကပြောပါတယ်။အင်တာနက်အသုံးပြုလို့တဲ့မွန်ရင်းဒေသခံတွေဟာကချင်ပြည်နယ်နဲ့စကိုင်းတိုင်းနယ်စမော်လူးမြို့ပေါ်က IP Star တာမဟုတ် Starlink 2 Internet တက်ဆင်ထားတဲ့ဆိုင်တွေမှာလာရောက်ဆောင်ဆိုင်သုံးဆဲနေကြတယ်လို့လည်းဒေသခံတွေကပြောပါတယ်။ဒီဆိုင်တွေမှာ Internet line သုံးဆဲခတ်တနာရီငွေကျပ်1,000ပေးဆောင်ရပြီးဆောင်ဆိုင်တန်းစီသူများပြားတာကြောင့်တရက်မှာတဦးတနာရီသာသုံးဆဲခွင့်ရတယ်လို့လည်းပြောပါတယ်။မုံပြင်းနယ်ရေးမြို့နယ်မှာဇူလိုင်လကစလို့ဖုန်းလိုင်းနဲ့အင်တာနက်လိုင်းမကြာခဏဖြတ်တောက်ခံထားရတာကြောင့်တရွာနဲ့တရွာအဆက်အသွယ်တွေပြတ်တောက်နေတယ်လို့ဒေသခံတွေကပြောကြပါတယ်။ရေးမြို့နယ်တောင်ပိုင်းနဲ့မြောက်ပိုင်းကရွာတချို့မှာစစ်ကောင်စီတပ်နဲ့တော်လိုင်းကြီးပူးပေါင်းတပ်ဖွဲ့တို့အကြတိုက်ပွဲဖြစ်ပွားတဲ့အချိန်တိုင်းဖုန်းလိုင်းဖြတ်တောက်ခံရပြီးတကြိမ်ဖြတ်တောက်ခံရရင်9ရက်အထိကြာမြင့်တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့အချိန်ကိုအွန်လိုင်းပေါ်မှာထုတ်ဖော်ရေးသားတာမျိုးမပြုလုပ်စေလိုတာကြောင့်ဆက်သွယ်
operator alongo, chat out taralule sujabare, jemu nerega, yeji yeshamu pine de chinine, a yebo jama ye chini rima, phone line pieta murija, satu miare a kakarin a yesai nija relu subare, leshi august laza ngayeta a dreamaro, jemu ne, ninzong yuane, niki yin yaruma, e apit in tare sekam si tene, dola yebu bang tapuru a cha, taipwe tongjing chamane, pipwake bi, sekam si ga, lena ji pikamu ja, ninzong yuaga, in lilong pisike yare lu sujabare, shun. ကုစပ်ပြီးတော့တထင်းလွားတွေကိုတင်ဆက်ပြီးသွားမှာပါပူတာအိုခိုင်နောင်မုံမြို့နယ်မှာအခြေခံစားသောက်ကုန်တွေပြက်လက်သွားတဲ့အတွက်ဒေသခံပြည်သူတွေဆံဝဲယူစားသုံးဖို့ရောက်မှာခက်ခဲလာနေတဲ့အခြေအနေမျိုးနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ဆိုကြပါတယ်အခြေအနေအသေးစိတ်ကိုတော့ကချင်တဲ့ထဏာကအမှုအပြောပြထားပါတယ်မြေကြီးနားပူတာကိုကာလမိုင်းပျက်စီးသွားတဲ့နောက်ပိုင်းကုန်းကားအဝင်မရှိတော့တဲ့အတွက်
ဘုဒ္ဓဒေတာကဏီကပြောပါတယ်ဘုဒ္ဓမျိုးတဲ့ကုံကားဝင်မရှိတော့တာတလားကျော်ကြာမြင့်လာတဲ့အတွက်ဘုဒ္ဓမျိုးကနေတဆင့်ခံဝယ်ယူစားသုံးနေကြတဲ့နမွန်ဒေတာကဏီကအခြေခံစားသုံးကုန်တွေပြက်လက်သွားတယ်လို့နမွန်ဒေတာကဏီမျိုးသားတစ်ယောက်က KNG ကိုပြောပါတယ်ဘုဒ္ဓအကျင့်တဲ့လုံမှုမကြံလို့ဘတ်နီတာကလမ်းဇမ်ကုံကားကုံကားဝါဘုဒ္ဓဝင်တဲ့နောင်မွန်ကြားမှာတပတ်မှတခြင်းလောက်ကကုံကားတွေရှိပါတယ်။ကုံမရှိလို့တဲ့ဘာမှမရောတော့ဘူး။တပိတ်တော်ဘူးတစ်ခုက3000 2000လောက်ရှိတယ်။ပြင်ကျက်တံဖြူအနီကလည်းကျွန်တော်တို့ကမဝယ်စားနိုင်လို့မဝယ်စားတာကြပြီ။အခုကရှိတော့မရှိတော့ဘူး။အခုကရှိတဲ့သူတွေစီကနေနည်းနည်းစီတောင်းစားနေကြတာ။ဒီတော့ဝိညာဉ်တရားမုန်းရှာနေကိုမကြွတဲ့ဇာတော်ကောမီလေးတွေဒီလိုကတော့ရှားမှငါလေ။လက်ရှိနောင်မွမျိုးနယ်ထဲမှာစံသိန်းကို2,800 73စီတကလည်း6,000ကျော်ကျက်တော်နီကျက်တော်ဖြူတပိတ်တာကို3,000ကျော်မြုပ်တီတပူးကို5,000ကျက်တိရှိတယ်လို့ဒေတာကင်ကပြောပါတယ်လက်ရှိနောင်မွမျိုးနယ်ထဲမှာအခြေခံစားတောက်ကုန်တွေပြက်လက်သွားတဲ့အတွက်ဒေတာကင်ပြည်သူတွေကဒေတာထွက်စံတခုတည်းကိုပဲဖြစ်တယ်လို့စားသုံးနေကြတယ်လို့သိရပါတယ်ဒါ့အပြင်ကြန့်ရှိနေသေးတဲ့ကုန်ပစ္စည်းတချို့ကဈေးနှုန်းမတက်နိုင်တော့တဲ့အတွက်ဝင်ကြီးတက်နိုင်တဲ့သူတွေပဲဝယ်ယူစားသုံးနေကြတယ်လို့ဆိုရတယ်။ဘူတောင်မြို့နဲ့နောင်မွန်ထီပုံမှန်တက်နေတဲ့လိုင်းကားတွေကလည်းလက်ရှိမှာကုန်ပစ္စည်းတင်စရာမရှိတော့တဲ့အတွက်တင်မကပဲဘူတောင်မြို့ထဲမှာ73ကြီးတွေရရှိဖို့ခက်ခဲသွားတဲ့အတွက်အရင်ကနေစဉ်တက်တဲ့လိုင်းကားတွေကလည်းတစ်ပတ်မှတစ်ချိန်လောက်ပဲသွားလာနိုင်တော့တယ်လို့နောင်မွန်ဒေတာကနေကပြောပါတယ်။ဘူတောင်လိုင်းကဘတ်လီတောင်ကနေလူဖာပါလေဘုံငါတာမရှာမှုလိုက်လိုက်သားဆောင်ကုံကတစည်းကတပတ်မှတကြင်လောက်တော့မတက်လာနိုင်တော့ဘူးကုံလည်းမရှိဘူးတဲ့ပြင့်လူလည်းတော်တော်လာလာမရှိတော့ဘူး73စီဒီစားစီတကားလောင်ကို6,000ရှိတယ်ဘူတော်ဝင်တော့မွန်းသွားရင်15ကာလလောက်ကုန်တယ်အဲ့ဒါကြောင့်လိုင်းကားဆွဲတဲ့သူတွေကမကြိုက်ဘူးဆိုပြီးတပတ်မှတကြင်လောက်ပဲကုံကားတွေရောက်တော့တယ်မရှာမှုလည်းပတ်စင်ကြမှုငါဘုံမှုဒီနာနာငါငါဒီပတ်မိတာကလည်းရှားဆာမလာ။နောက်မူတရားကပြည်သူတွေဟာလက်ရှိမှာအခြေခံစားတောက်ကုန်တွေကိုဝယ်ယူစားသုံးနိုင်ဖို့ခက်ခဲနေတယ်လို့73စီတွေလည်းဝယ်ယူဖို့ခက်ခဲနေကြတယ်လို့သိရပါတယ်။ဘူတော်ခရိုင်ထဲမှာရှိတဲ့နောင်မွန်မချမ်းပေါ်ရှာတဲ့မြို့နယ်တွေကအခြေခံစားတောက်ကုန်တွေကိုဘူတော်မြို့ပေါ်ကနေတဆင့်ခံဝယ်ယူစားသုံးနေတာဖြစ်တဲ့အတွက်အခုလိုကုန်ပစ္စည်းပြက်လက်သွားတဲ့အခက်အခဲတွေကိုကြုံတွေ့နေရတာလည်းဖြစ်ပါတယ်ခင်ဗျာ။အင်းလေးဒေတာတွေကဥတီစားပိုင်ဟိုတယ်မှာကျင်းပပြုလုပ်တဲ့ရှိုးပွဲကိုအင်းလေးအမျိုးသမီးသမဂ္ဂအဖွဲ့ကကန့်ကွက်ရှုံချလိုက်ပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။ရှမ်းပြည်တော်ပိုင်းညောင်ရွှေမြို့အင်းလီဒီသားမှာဩဂုတ်3ရက်နေ့ညနေ9နာရီကကျင်းပပြုလုပ်ခဲ့တဲ့ EDM ရှုပ်ပွဲကိုအင်းလီအမျိုးသမီးသမဂ္ဂအဖွဲ့ IWU ကကန့်ကွက်ရှုံချကြောင်းထုတ်ပြန်ထားပါတယ်။အင်းလီဒီသားစစ်ကောက်စီဒေါက်တာရဲ့ခရိုနီဦးတေစားပိုင်ဆိုင်တဲ့ Orient Palace Hotel မှာကျင်းပခဲ့တဲ့အတွက်အခုလိုကန့်ကွက်ရတာလို့ IWU အသွင်းရေးမှူးမှဂျိုးချာကပြောပါတယ်။ကိုရှိမကအလုံးတည်ကြတဲ့အတိုင်းတနေ့ကလုံးတောက်ခါရောက်နေကြတာပါသူတို့စစ်တပ်အသိဝင်းကာတာတောက်ခါမရောက်တာပါ
ဒီ Orient Bliss Hotel မှာရှုပ်ပွဲလာလောက်တာကိုကျမတို့အနေနဲ့ရောပြည်သူတွေအနေနဲ့ရောလက်မခံပါဘူး။အင်းလီဒီတာမှာ Grainy ပြည်နယ်ရှမ်းပြည်မြောက်ပိုင်းကတိမ်းလျှောက်လာကြတဲ့စစ်ပီးရှောက်ရီလာရောက်ခုံလုံးနေကြပြီးနေထိုင်စားသောက်ရေးအပြင်အဆဆအယယခက်ခဲနေချိန်အခုလိုပျော်ပါတာမျိုးစစ်ကောက်စီတောက်တိုက်ခရိုနီတွေအကျိုးအမြတ်ရရှိစေမဲ့ပွဲတွေကိုမလုပ်သင့်ဘူးလို့ IWU ကဆိုပါတယ်။ဒီပွဲတော်မှာဒေသခံတွေပူပေါင်းပါဝင်မှုမရှိဘဲအထက်တန်းစားလွာလူနည်းစုဈေးကြီးပေးတက်ရောက်ရတဲ့ပါတီပွဲတစ်ခုဖြစ်တယ်လို့အနီးအနားရှိရွာခံတွေကဆိုကြပါတယ်။ဒီပွဲကသူတို့စစ်တပ်တပ်မီးတွေစစ်တပ်အသင်းဝင်းကတာနဲ့ပြုတ်ပါခွင့်ရှိတဲ့ပွဲပါ။ဆင်းရဲသားပြည်သူတွေပြုတ်ပါခွင့်မရှိပါဘူး။အခုချိန်မှာပြည်သူတွေကတောက်ခါရောက်နေတာပါ။အခုလိုပြည်သူတွေဆင်းရဲတောက်ခါရောက်နေချိန်ကြလန့်ပြည်လားနေရတဲ့အချိန်မှာမျက်ကောင်းတဲ့လို့မမြင်နိုင်ပဲတမင်လောက်ကြံဖန်သည်ပြီးတော့ပြော့ပါနေတာဖြစ်တဲ့အတွက်ကျမတို့အနေနဲ့ဒီဘွဲလောက်တာကိုကန့်ကွက်ပါတယ်အင်းလေးမှကျင်းပမဲ့ရှိုးပွဲနဲ့ပတ်သက်ပြီးလူထုအသွက်တရားမျှတရေးလှုပ်ရှားမှုအင်းလေး JMC အဖွဲ့အစည်းတည်ထောင်သူဒေါ်ယူလိုက်သိန်းကိုဆက်သွယ်မေးမြန်းခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူးပြီးခဲ့တဲ့2023ခုနှစ်အော်တိုဘာလတုန်းကလည်းစစ်ကောက်စီကဦးစီးကျင်းပတဲ့ဖောင်တော်ဦးဖျားပွဲကိုလာရောက်ကြမဲ့ခရီးသွားအသက်တွေကို Orient Palace Hotel အပါအဝင် Kruni Pine Hotel တွေမှာလာရောက်တဲခုချင်းမလုပ်ကြဖို့ IWU နဲ့ GMC ကအွန်လိုင်းလှုပ်ရှားမှုတွေလုပ်ခဲ့ကြပါတယ်စင်းလုံးကြီးမြင့်လာတဲ့အခြေအနေမှာမွန်ကျောင်းဆရာဆမရီရဲ့ရက်တီမှုအခက်ခဲတွေကြုံလာကြရပါတယ်။အဲ့ဒီအကျိုးဆက်ကဘာတွေဖြစ်လာနေသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်ရှင်။ဆီအာနာတိုင်ပြည်နောက်ပိုင်းမှာအစမတမီတက်လာတဲ့ကုန်စင်းလုံးတွေကြောင့်မွန်ပြည်ဒေပါတီမွန်အမျိုးသားပညာရေးကော်မတီအောက်မှာရှိတဲ့မွန်အမျိုးသားကျောင်းကဆရာဆမရီရက်တီမှုအခက်ခဲလာတယ်လို့မွန်အမျိုးသားကျောင်းကဆရာဆမရီကဆိုပါတယ်။မွန်အမျိုးသားကော်မတီလက်အောက်မှာရှိတဲ့မွန်ကျောင်းကဆရာဆရာမတွေကသူ့ကိုကြက်၉တန်းခွဲတာရရှိရကနေအခုနေ့မှာတသိန်း၆တန်းကြာထိတို့မြေပေးခဲ့ပါဗါးစစ်တပ်အနာသိမ်းပြီးနောက်ပိုင်းအစမ်းမတားမီတက်လာတဲ့ကောင်စင်တော်တွေကြောင့်လဆတသိန်းကျော်ရရှိနေတဲ့မွန်ကျောင်းကဆရာဆရာမတွေကပုံမခက်ခဲလာတယ်လို့လည်းအခုလိုပြောထားပါဗလာစာနေနေတဲ့အတွက်အခုဖြစ်နေတဲ့ကောင်စင်တော်နဲ့တုံဆွဲရတာမလုံလောက်တဲ့အနေအထားဖြစ်နေကြတာပေါ့နော်အခုကစားတော့ကုံတွေကဈေးနှောင်းကြီးနေတာလေရတဲ့လက်စာကလည်းနဲနေတယ်ရှေ့ရဲ့အတွက်လည်းစဉ်းစားရသေးတယ်ရတဲ့ဝင်ငွေကတော့စုဖို့မပြောနဲ့စားဖို့တောင်မလုံလောက်နေပါဘူးစစ်တပ်အာဏာမသိမ်းခင်ကတည်းကရတဲ့လက်စာနဲ့မျှသားဖို့တောင်းဆနိုင်ပေမဲ့လည်းအာဏာသိမ်းပြီးနောက်မှာ3ဆ4ဆခမြစ်တက်လာတဲ့အထွေထွေကောင်စီနောက်တွေကြောင့်မလုံလောက်မှုနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်အဲ့ဒီအခြေအနေကြောင့်ဝတ္တနာရလက်စာအနေငယ်သာရရှိနေတဲ့ကျောင်းဆရာဘဝကိုဆုလုပ်ပြီးတော့အချောင်းဝင်ငွေကောင်းတဲ့အလုပ်ပြောင်းလောက်တာဖီဘတ်ထွက်အလုပ်လုပ်သူတွေလည်းများလာခဲ့ပါတယ်။ဇဝနီရေကျောင်းအလုပ်ပြောင်းအလုပ်နာသူတွေများလာတဲ့အတွက်လက်ရှိမွအမျိုးသားကျောင်းမှာကျောင်းဆရာမလုံလောက်မှုနဲ့အသွေးကြောင်ရှိဆရာဆရာမတွေလိုအပ်ချက်ပြဿနာနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ရေးဖြူမျိုးနယ်ကနေမွန်ကျောင်းဆရာမသူကအခုလိုပြောထားပါဗျ။နှောက်ထွက်သွားတဲ့သူတွေကများတယ်ကျမတို့နယ်မှာဆိုရင်ဆရာဆရာမတော့မလောက်နေဘူး။ဆရာဆရာမမရှိတဲ့ကျောင်းတွေလည်းရှိနေတော့ကျောင်းပါပိတ်လိုက်ရတဲ့အနေအထားလည်းရှိနေတယ်။မွန်အမျိုးသားပညာရေးကျောင်းတွေကအလူရှင်တွေရဲ့အကူအညီထောက်ပံ့မှုနဲ့ရပ်တည်နေရပြီးတော့ဆရာဆရာမတွေအတွက်လစာကိုလည်းမွန်လူမှုဖော်စီတွေမွန်တန်ကားတော်တွေနဲ့အလူရှင်တွေရဲ့အကူအညီထောက်ပံ့မှုပေါ်မှာမိခိုနေရတယ်လို့သိရပါတယ်ရှင်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။